ဘယ်အချိန်မှနှုတ်ဖြတ်တင်လဲဆိုတာကတော့ဒါမိခင်တယောက်စီတိုင်းရဲ့အခြေအနေနဲ့အချိန်ခါနဲ့ဟောမူတည်တာပေါ့နော်ဟိုမိခင်တယောက်စီတိုင်းရဲ့ဘဝပေးအခြေအနေကလည်းရှိသေးတာ哦ဆိုတော့ဘယ်အချိန်မှနှုတ်ဖြတ်တင်လဲဆိုတာကတော့တယောက်ချင်းစီရဲ့အခြေအနေအနေအထားဆုံးဖြတ်ချက်ပေါ်မူတည်ပါတယ်ဒါပေမဲ့ကလေးတယောက်ကိုဟို6လအထိမိခင်နှုတ်တိုက်တာကတော့အကောင်းဆုံးပေါ့နော်6လအထိမိခင်နှုတ်တစ်မျိုးတည်းတိုက်မယ်ပြီးတော့6လကျော်ကာလာကြရင်တော့နှစ်နှစ်လောက်အထိကိုမိခင်တို့တိုက်ပေးတာကောင်းတယ်။ဒါပေမဲ့မိခင်ရဲ့အနေအထားအလုပ်ပြန်ဝင်ရမယ့်အခြေအနေအရဒါမိသားစုတိုင်းကတော့တူညီမှာမဟုတ်ဘူးပေါ့နော်။ဆေးကားတိုက်ပြီးဆေးကားတုတ်ပြီးတော့ဒီနိုးဖြတ်တာမှားသလားမှန်သလားဆိုတာပြောရရင်တော့အမမှန်လို့တိတ်မရှိဘူးလို့အမကထင်ပါတယ်။ဘာလို့လဲဆိုတော့ဒါကနပြောသလိုပဲခလေးမိခင်တိုင်းရဲ့အခြေအနေရှိသလိုခလေးတိုင်းရဲ့အခြေအနေလည်းရှိသေးတာပေါ့နော် Child Health မြန်မာရေးထားသလိုမျိုးဖြည်းဖြည်းချင်းဖြတ်တဲ့နီးလန်းရှိတယ်ညင်ညင်သာသာလေးဖြတ်တဲ့နီးပေါ့နော်ခလေးလည်းအသေးသေးမကွဲတဲ့နီးပေါ့အဲ့လိုမျိုးလေးလည်းရှိပါတယ်ဒါပေမဲ့ဟိုမိခင်ကိုဟိုတချွတ်ကလေးတဲ့ခေါင်းရမ်းပါတယ်အဲ့လိုဖြည်းဖြည်းချင်းဖြတ်လို့လည်းမရဘူးအမေနို့မအမေနို့ပေါ့နော်ဒါမိခင်ကအလုပ်ပြန်ဝင်ရမလားမိခင်ကနီးမကောင်းဘူးလားအဲ့ဒါတွေကလည်းရှိသေးတော့ဟိုမဖြစ်မနေဈေးကားတုတ်တာမျိုးနောက်ကြတော့ဟိုမင်းလိုမျိုးလေအဲ့လိုရုပ်ဆူဆူအားတွေတုတ်ပြီးတော့နှုတ်ဖြတ်ရတာမျိုးတွေလည်းရှိတယ်အမကတော့အဲ့ဒါကိုမှန်တယ်လို့လည်းမှန်တယ်မှားတယ်ဆိုတာမျိုးမထင်ပါဘူးအမကြီးလို့လည်းမထင်ထားပါဘူးအဲ့ဒါတော့ဟုတ်ခုနကတော့ဟိုပြောခဲ့တဲ့နီးကကျတော့ Child Health မြန်မာနီးပေါ့နော်ဘယ်လိုအချိန်မှအစာကလေးကိုကျွေးထားပါပေါ့နော်ဘယ်လိုအချိန်မှနှုတ်တိုက်ထားပါနှုတ်ဆိုတာနွားနှုတ်ပေါ့နော်ဘယ်လိုအချိန်မှဟိုကလေးကိုသိပ်ပါအဲ့လိုမျိုးနီးလေးရင်းနဲ့ဖြည်းဖြည်းချင်းဖြတ်တဲ့နီးရှိပါတယ် Child Health မြန်မာရေးထားတယ် Child Health မြန်မာဆိုတာကတော့ဇာဝင်နေဈေးကြတဲ့ဒီကလေးကျမရေး page ပါအဲ့ဒီထဲမှာဟိုအသေးစိတ်ကအစာရေးထားတာရှိပါတယ်အဲ့လိုမျိုးနီးနဲ့ဟိုညင်ညင်တသာနီးနဲ့ဖြတ်တာကတော့အကောင်းဆုံးပေါ့နော်အကယ်၍မရဘူးဆိုလို့ရှိရင်တော့လေဒီလိုပဲစေခါတူပြီးတော့ဖြတ်ချရတာပါပဲမိခင်တယောက်ကိုဝန်စားရှိခြင်းကစပြီးကလေးနှစ်နှစ်အရွယ်ရောက်တဲ့အချိန်ရက်တထောင်စီမံကိန်းဟာကလေးတယောက်ရဲ့ညာနာဖွံ့ဖြိုးမှုကိုယ်ကာယဖွံ့ဖြိုးမှုအတွက်အင်မတန်အရေးကြီးတဲ့ကာလတစ်ခုဖြစ်ပါတယ်။ဒါရဲ့အရေးပါပုံ information တွေကိုကဘာနဲ့တဝန်မိဘတွေအများစုမရရှိနေတာကြောင့်အာဟာရချို့တွဲမှုတွေခံစားနေကြရပြီးမဆုံးရှုံးသင့်ပဲဆုံးရှုံးနေရတဲ့မိခင်နဲ့ကလေးတည်ဆုံးမှုတွေဟာအချိန်နဲ့အမျှမြင့်တက်နေပါတယ်။2018ရဲ့ WHO စစ်တမ်းအရတစ်နှစ်တစ်နှစ်မှာလုံလောက်တဲ့အာဟာရမရရှိတာကြောင့်ကလေးပေါင်း49တန်တည်ဆုံးကြရပါတယ်။ကလေးပေါင်း149တန်မှာတော့အာဟာရချို့တွဲမှုတွေကြုံတွေ့နေရပြီးတန်း40မှာကတော့အဝလွန်ရောဂါတွေခံစားနေကြရပါတယ်။တာခွားမိခင်တဦးနဲ့သူမရဲ့ရင်သွေးလေးအတွက်မန်ကန်တဲ့အစာအာဟာရပမာဏကဘာလဲ။ဘလို့လို့ယူရမလဲ။ကလေးနဲ့မိခင်ကျန်းမာရေးအတွက်ရက်တစ်ထောင်ကိုအကောင်းဆုံးနဲ့အကျန်းမာဆုံးနည်းလမ်းနဲ့ဘလို့ကျော်ဖြည့်ရမလဲဆိုတာကိုမိဘတိုင်းသိရှိစေဖို့ကနဝင်မဂဇင်းအနေနဲ့ United Pharma ရဲ့ OB Plus Biogesic Kits နဲ့ Silin Plus 2နဲ့ပူးပေါင်းပြီးရက်တထောင်စီမံကိန်းကိုစာဆောင်ဗီဒီယို Graphic Content တွေအနေနဲ့တင်ဆက်ပေးနေတာကြောင့် Hashtag ကနဝင် First 1000 Days ဆိုတာကိုရှာပြီးဖတ်ရှုဖို့တိုက်တွန်းပါရစေကလေးတွေရဲ့အနာဂတ်တာယာမှုကကျမတို့အားလုံးရဲ့တာဝန်ဖြစ်တာကြောင့်ကျမတို့ကလေးတွေဖြစ်အောင်ပြုစုပြောင်းလိုက်ကြရအောင်